Alamenglaba. Dinema, Janodo, ye accounts song don't make so ye shoot, so their gowns in it. Janon and Abbe Titan Lobare. She look a creep when can ye say go and a go net the say go, a do the go a pajava so. Ye shukale, e do the abiaha e dapshi dinet, a layout. Jenny been getting do muchin jesu di e ain a poma, te yaule e. လူသားဒီပျောက်တော်သူတို့ကိုရှာ၍ကဲတင်အံ့တော်ငါကြွာလာတည်းဟုဇက်ကဲကိုမိန်တော်မူ၏။ဤကြမ်းချက်အဖြစ်တင်တို့ကိုဖျားကောင်းကြီးချပေးပါစေ။လူသားဤလောကသို့ကြွာလာခြင်းဟာပျောက်တော်သူကိုကယ်ဖို့ဖြစ်ပါတယ်။ကျွန်တော်တို့အနေနဲ့မကြာခဏကြာရတဲ့တရားကတော့ဗာလဲဆိုတော့ဖျားကအပြစ်သားကိုချက်တယ်ဒါပေမဲ့အပြစ်ကိုမုန်းတယ်ဆိုတဲ့တရားဖြစ်ပါတယ်။ ဖရာအနေနဲ့ကျွန်တော်တို့ဘယ်လိုအခြေအနေပဲဖြစ်ဖြစ်ဘယ်လိုအခြေအနေပါပဲရှိရှိကျွန်တော်တို့ကိုချစ်ပါတယ်။ကျမ်းစာမှာကြည့်တဲ့အခါမှာရှင်ယောဟန်ခရင်တုံးငယ်၁၆ဖရာသခင်၏သားတော်ကိုယုံကြည်သောသူအပေါင်းသည်ပျက်စီးခြင်းသို့မရောက်ထာဝရတက်ကိုရစေခြင်းကဖရာသခင်သည်မိမိ၌တပါးတည်းသောသားတော်ကိုစွန့်တော်မူသည့်တိုင်အောင်လောကီသားတို့ကိုချစ်တော်မူ၏။ဤကျမ်းချက်ကို ကြည့်ခြင်းအဖြစ်ဘုရားကကျွန်တော်တို့ကိုအလွန်ချစ်တော်ကြောင့်ကျွန်တော်တို့ထာဝရအသက်ရနိုင်အောင်တပါးတည်းသောသားတော်ကိုတောင်းဆွန့်ခဲ့တယ်ဆိုတာတွေ့ရပါတယ်။ကျွန်တော်အသက်တာမှာဘာတွေလို့ဘယ်လိုပဲအသက်ရှင်ရှင်ကျွန်တော်တို့ရဲ့လောက်ခဲ့တဲ့ရာကိုတော့ဘုရားကမကောင်းဘူးဆိုရင်မကြိုက်ပါဘူးဒါပေမဲ့ကျွန်တော်တို့ကိုတော့ဘုရားကချစ်ဆဲဖြစ်ပါတယ်။ ဖရာအနေနဲ့ကျွန်တော်အပြစ်ကနေနောင်တရပြီးတော့ဖရာစီမှာခြေလန်းဖို့ဖရာစီမှာပြန်လာဖို့စောင့်မျှော်နေပါတယ်။အကယ်၍ကျွန်တော်ဖရာထံမှာပြန်မယ်ဆိုရင်ဖရာအနေနဲ့သူ့ရဲ့လက်ကိုကျေကျေဖွင့်ပြီးတော့သူ့ယင်ခွင်မှာကျွန်တော်ကိုလက်ခံမှာဖြစ်ပါတယ်။ရှင်မသေးအခိုင်းဆက်တဲ့ငယ်၂၈မှာပါပြောလဲဆိုတော့ဝင်လေ၍ပင်ပန်းတော်သူအပေါင်းတို့ ငါထံတို့လာကြလို့ငါဒီချမ်းသာပြီးပေးမိဖရာအနေနဲ့ကျွန်တော်တို့အပြစ်ဘယ်လောက်များများကျွန်တော်တို့ရဲ့အကျင့်စာရိတ္တဘယ်လောက်ဆိုးဆိုးကျွန်တော်တို့နောင်တရပြီးဖရာစီကိုပြန်လာမယ်ဆိုရင်ဖရာကကျွန်တော်တို့ကိုလက်ခံဖို့အစဉ်သင့်ဖြစ်တယ်ဘယ်လောက်ဝမ်းသာဆက်ကောင်းလဲအဲ့အတွက်ကြောင့်ဖရာအနေနဲ့ဒီလူကိုငါလက်မခံနိုင်ဘူးဒီလူအပြစ်များလွန်းတယ်ဆိုတာမရှိပါဘူး ဒီလိုအပြစ်ကြီးတဲ့အတွက်ကြောင့်သူ့အတွက်ငါတကားမဖွင့်နိုင်ဘူးကဲတင်ခြင်းတကားမဖွင့်ပေးဘူးဆိုပြီးတော့ဖရာအနေနဲ့လဲမပြောဘူးပါဘူးအပြစ်သားရဲ့ဆုတောင်းတန်ကိုဖရာအနေနဲ့အမြဲနော်နားမပိတ်ဘဲနဲ့နားညောင်းတယ်ဆိုတာတွေ့ရတယ်အဲ့အတွက်ကြောင့်ဖရာကဘယ်သူကိုမှဆွတ်မပြစ်ဘဲနဲ့ဘယ်သူကိုမှနေမထုတ်ဘူးဆိုတာတွေ့ရပါတယ် ဟေရှာယခန်းကြီး58အငယ်30မှာဖတ်တဲ့အခါမှာတောင်ကြီးတို့ဒီရွေ့ရွေ့တောင်ငယ်တို့ဒီလှုပ်ရှားတော်လဲငါဤမေတ္တာဒီတင်မမရွေ့ရငါဤငြိမ်သက်ခြင်းပြိညာဉ်ဒီလဲမလှုပ်ရှားရဟုတင်၌တနာချင်းကုရနာရှိတော်မူသောထာဝရဖျားမိန်တော်မူ၏ဟေရှာယအနာဂတ်တိကျမ်းခန်း58အငယ်30အဲ့တွဲကြောင့်တောင်ကြီးတွေတောင်ငယ်တွေတောင်မှလှုပ်ပြီးတော့သူ့နေရာကနေရွှေ့ရင်ရွှေ့နိုင်တယ် ဖရာကျွန်တော်တို့ကိုချစ်တဲ့ချစ်ခြင်းမေတ္တာဟာဘယ်တော့မှမယွိ့ဘူးဘယ်တော့မှမပြောင်းလဲဘူးဆိုတာဒီနေ့ကျွန်တော်တို့အတွက်အင်မတန်မှဝမ်းသက်စရာတည်ငောင်းဖြစ်ပါတယ်အဲ့အတွက်ကြောင့်ယေရှုဟာကျွန်တော်တို့ရဲ့အကောင်းဆုံးမိတ်ဆွေဖြစ်တယ်ယေရှုအနေနဲ့ကျွန်တော်တို့ကိုချစ်တယ်ကျွန်တော်တို့ရဲ့မလုံခြုံမှုကျွန်တော်တို့ရဲ့အားနယ်မှုကျွန်တော်တို့ရဲ့နှလုံးချေကွဲမှုကျွန်တော်တို့ရဲ့
ကျွန်တော်ရဲ့အကောင်းဆုံးမပြောင်းလဲတဲ့မိတ်ဆွေဖြစ်ပါတယ်လောကမှာချစ်ခြင်းမေတ္တာအလုံးချစ်တတ်တဲ့လူအလုံးချစ်တာတဲ့ယေရှုကျွန်တော်ကိုချစ်တဲ့ချက်ပို့ပြီးတော့ကြည်မာပါတယ်အဲ့တော့ကြောင့်ဒီနေ့သင်တို့ရဲ့သင်တို့ရဲ့တတ်တာသင်တို့ရဲ့နှလုံးကိုယေရှုကိုမအနံ့ကြဘူးလား เยชูฮาကျွန်တော်ရဲ့အကောင်းဆုံးမိတ်ဆွေဖြစ်ပါတယ်။သင်တို့ရဲ့စိတ်လုံးကိုအတန်ပါ။သူ့အနေနဲ့သင်တို့အပြစ်ကနေဖြေလွတ်ပြီးတော့သင်တို့ကိုအစင်မြဲလက်ခံမှာဖြစ်ပါတယ်။ဆုတောင်းရအောင်။ကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့ဖြင့်
generally Arne by, generally a bit mea by, Dodole, a bit da pissing night pain, general go chit doja, Jesu de Mai, in it when general e Arne chit, general a bit mea go, Nauntaya be Goroshen Tando, La by, Goroshen Lekando Muba, Tawia chit champion, general go, sell a bit chip be, then ye should the general de, but why a council made sue a mea pit, change out. ခရစ်တော်ကြွလာတော့ခါကျွန်တော်အားလုံးဒီခရစ်တော်အားကျိုးဆိုးနိုင်ပါမဆရာမှာပါအင်းနေ့တွင်ဖြာနာတော်သူများကိုတရိယာပါဤကိုထုံးလာစိန်ဆရာဆွေထန်းတော်ဒီမောတော်ချင်းဆရာတော်တီတာဦးမွန်ဤဆရာဦးမွန်ထန်းနာဖရိုယောမူတော်နီတာမဆာပြပြတော်သူများကိုလည်းအကောင်းဆုံးမိတ်ဆွေယေရှုဒီကိုညီမဆာပြပြကင်းစေတော်မူပါခရစ်တော်၏နာမတော်အဖြင့်ကျေးဇူးတင်လဲဆုတောင်းပါ၏ပါအာမင်